တုန်းကတည်းကကျွန်တော်စီကိုအသက်9နှစ်အရွယ်ပဲရှိသေးတယ်ရော့ဝိုင်လာအမလေးတကောင်ကအမဲလူလိုဝမ်းပျော့နေလို့ဆိုပြီးမှစိတ်ကန်းလာပြဘူးတယ်ပေါ့နော်သူဝမ်းပျော့တာမှဆိုလို့ရှင်အယောင်အားဖြင့်အမဲလူလိုအဝါယောင်သွားနေတယ်သူသွားနေတာဟာဆိုလို့ရှင်နာတာရှိပုံစံလိုမျိုးဖြစ်ပြီးမှအချိန်အားဖြင့်ဆိုလို့ရှိရင်နှစ်လလောက်ကြာသွားခဲ့တယ်ပေါ့နော်နှစ်လကြာပြီးသွားမှကျွန်တော်စီကိုရောက်လာတယ်တိုင်ပင်ဆွေးနွေးမှုတွေလုပ်ပြီးသွားမှကျွန်တော်တို့ဒါပြန်ပြီးမှဆေးဝါးကုသမှုတွေပေးတဲ့အခါမှာပြန်ကောင်းသွားတယ်ပေါ့နော်အဲ့တော့လွန်ခဲ့တဲ့နှစ်ပတ်လောက်တုန်းကဆိုလို့ရှိရင်လေရော့ဝိုင်လာလေး9နှစ်သားအရွယ်လောက်ပဲရှိအောင်မဲ့အကောင်လေးရဆိုရင်အမဲလူလူဝမ်းအပြော့တွေတွားနေလို့ဆိုပြီးမှကျွန်တော်စီကိုရောက်လာပြန်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဝမ်းပြော့ခြင်းဟာဘာကြောင့်မလို့ဖြစ်စေတာလဲဆိုနဲ့ပတ်သက်ပြီးမှကျွန်တော်တို့လေ့လာမယ်ပြီးရင်ဝမ်းပျော့ခြင်းမှာအမျိုးအစားပဲနှစ်ခုရှိတယ်လေဆိုတာကိုလည်းကျွန်တော်တို့ဒီနေ့မှလေ့လာကြမယ်ပေါ့နော်အဲ့တော့ပထမဆုံးအပိုင်းအနေနဲ့ကျွန်တော်တို့ဝမ်းပျော့တာမှာအမျိုးအစားပဲနှစ်မျိုးရှိတယ်လေဆိုလို့ရှိရင်ကျွန်တော်တို့ပထမတစ်ခုကဘာလဲဆိုလို့ရှိရင်သူဝမ်းပျော့တာကကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ရေခဲမုံပုံစံလိုမျိုးပြောတယ်အဲပြောမယ်ဆိုလို့ရှိရင်အယောင်အစင်ဘာမှမပါဘဲနဲ့သူပုံမှန်အယောင်ပဲဒါပေမဲ့လို့ဝမ်းပျော့ကြီးတွေသွားတာမျိုးကိုတွေ့ရလိမ့်မယ်ပြီးသွားရင်သူဟာပုံတရံမမှန်တဲ့အနေထားမျိုးနဲ့အသွားပြီးမှတွေ့ရမယ်သူရဲ့ဝမ်းဟာအတုံးလည်းမဟုတ်ဘူးအရေးကြီးကြီးပဲလည်းမဟုတ်ဘူးပေါ့နော်ကျွန်တော်တို့လုံးဝအပြော့အနေထားနဲ့သွားတွေ့ရမယ်ပေါ့နော်နောက်တစ်ခုကကြတော့ဘာလဲဆိုလို့ရှိရင်ဝမ်းပျော့တာမှမှသူ့အနေနဲ့အကြည့်အချွဲတွေပါတာမျိုးကိုကျွန်တော်တို့ဒါသွားပြီးမှခွဲခြားလို့ရပြန်နေပေါ့နော်နောက်တစ်ခုမှဆိုလို့ရှိရင်အယောင်ပါတယ်ဆိုပြီးမှကျွန်တော်တို့ခွဲခြားလို့ရတယ်တချို့ဟာတွေကဆိုလို့ရှိရင်ကျွန်တော်တို့အဝါရောင်ဖြစ်ကောင်းဖြစ်နေနိုင်တယ်တချို့အကောင်တွေမှဆိုလို့ရှိရင်ကျွန်တော်လိမ်ပေါ်အောင်သွားတန်းနေတာမျိုးကိုလည်းသွားပြီးမှတွေ့ရလိမ့်မယ်ပေါ့เนาะအဲ့တော့ဝမ်းပျော့ခြင်းကိုဖြစ်စေတဲ့အကြောင်းရင်းကိုလေ့လာကြည့်လိုက်မယ်ဆိုလို့ရှင်ရင်ကျွန်တော်တို့အာဟာရနဲ့ဆိုင်တာကိုနေ့စဉ်ကျွေးနေတဲ့အစာအသောက်ကြောင့်မလို့ဖြစ်စေတာဆိုပြီးမှကျွန်တော်တို့ရှိတယ်ပေါ့เนาะအဲ့ထဲမှာဆိုလို့ရှင်ဘာတွေရှိတယ်လဲဆိုလို့ရှင်ရင်သူ့အနေနဲ့စားနေကြအရာတွေမဟုတ်တဲ့ဥစ္စာတွေကိုကျွန်တော်တို့ကြွေးမိတာစားမိတာဆိုလို့ရှင်လည်းကျွန်တော်တို့ဝမ်းပျော့တာမျိုးကိုသွားပြီးမှတွေ့ရလိမ့်မယ်ပြီးတော့တချို့အကောင်တွေဟာအစာအတရလွန်စားတဲ့အကောင်တွေမှာဆိုလို့ရှင်လည်းကျွန်တော်တို့အစာအိမ်ကခြေဖြတ်ခြင်းကိုမလုပ်ဆောင်နိုင်တော့တဲ့အခါမှာဆိုလို့ရှင်လည်းဝမ်းပျော့တာကိုကျွန်တော်တို့ဒါသွားပြီးမှတွေ့ရနိုင်တယ်ပေါ့နော်နောက်တစ်ချက်ကကြတော့ဘာလဲဆိုတော့လူစားတဲ့အစာအတော့တွေကိုကျွန်တော်တို့ကြွေးမိတာကကျွန်တော်တို့တရလွန်ကြွေးမိတာဒါမှမဟုတ်လို့ရှင်နေ့စဉ်ရက်ဆက်သူ့အနေနဲ့စားမိနေတာမျိုးဆိုလို့ရှင်လည်းဝမ်းပျော့နေတယ်လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ထူးခြားတကူကဘာလဲဆိုလို့ရှင်ရင်ကျွန်တော်တို့နေ့စဉ်ကျွေးနေတဲ့အစာအသောက်တွေထဲမှာအမြင်တက်လုံးဝနှိမ့်နေတာအမြင်တက်လုံးဝမပါတာဆိုလို့ရှင်ရင်လည်းကျွန်တော်တို့ဝမ်းပျော့တဲ့ပြဿနာကိုသွားပြီးမှတွေ့ရနိုင်တယ်ပေါ့နော်ပြီးရင်နောက်တစ်ချက်ကဘာလဲဆိုလို့ရှင်ရင်ကျွန်တော်တို့အစာအသောက်တွေအချိန်ပြောင်းလောက်တာပေါ့နော်သူတို့ကိုပုံမှန်ကျွေးနေကြမဟုတ်တဲ့အရာကိုကျွန်တော်တို့ရုပ်တရက်ချက်ချင်းကြီးပြောင်းလိုက်တဲ့အခါမျိုးတွေမှာဆိုလို့ရှင်လည်းဝမ်းပျော့တာမျိုးကိုကျွန်တော်တို့သွားပြီးမှတွေ့ရနိုင်တယ်ပေါ့နော်တခြားဖြစ်စေနိုင်တဲ့အကြောင်းရင်းတွေမှာဆိုလို့ရှင်ရင်အစာဓာတ်မတည့်တာပဲဖြစ်ဖြစ်သူတို့တွေအနေနဲ့ဓာတ်မတည့်မှုတစ်ခုခုဖြစ်တဲ့အခါမှာဆိုလို့ရှင်လည်းဝမ်းပျော့တာမျိုးကိုကျွန်တော်တို့တွေ့ရနိုင်တယ်ပြီးတော့လို့ရှင်ရင်ကျွန်တော်တို့သူတို့တွေအနေနဲ့ပေါ့နော်နေ့စဉ်မှာကျွန်တော်တို့သူတို့ကြုံတွေ့နေရတဲ့စိတ်ဖိစီးမှုတွေပေါ်မှာမူတည်ပြီးမှအစာခြေဖြတ်ခြင်းကိုအနောက်ရှက်ပေးတယ်အဲ့ဒီအခါမျိုးတွေမှာဆိုလို့ရှင်ရင်လည်းကျွန်တော်တို့ဝမ်းပျော့တာမျိုးကိုသွားပြီးမှတွေ့ရနိုင်တယ်ပြီးတော့ဦးလန်းချောင်းထဲမှာရှိတဲ့အကျိုးပြုဘက်တီးရီးယားလေးတွေမညီမျှမှုဖြစ်တဲ့အခါမျိုးတွေမှာဆိုလို့ရှင်လည်းကျွန်တော်တို့ဝမ်းပျော့တာမျိုးကိုသွားပြီးမှတွေ့ရနိုင်တယ်ပေါ့နော်အဲ့တော့ဝမ်းပျော့ခြင်းဖြစ်ပြီးဆိုလို့ရှင်ရင်ကျွန်တော်တို့ဒီအနေနဲ့အိမ်မှာဘယ်လိုမျိုးကုသလို့ရမလဲဆိုတာကိုကျွန်တော်တို့ဆက်လေ့လာကြည့်မယ်ပေါ့နော်ပထမဆုံးအနေနဲ့ကျွန်တော်တို့လောက်ရမှာကဘာလဲဆိုလို့ရှင်ရင်သူတို့ကိုဒါအစာရေဖြတ်တာမျိုးကိုကျွန်တော်တို့လုပ်ဆိုရင်12နာရီကနေကျွန်တော်တို့24နာရီလုပ်နိုင်ရင်ပိုကောင်းတယ်ပေါ့နော်ဒီလိုအချိန်မျိုးမှာဆိုလို့ရှင်သူတို့ဒီအနေနဲ့ရေဓာတ်ဆုံးရှုံးမှုရှိသလားမရှိသလားကိုကျွန်တော်တို့ဒီအနေနဲ့လေ့လာစောင့်ကြည့်ဖို့လိုလိမ့်မယ်ပေါ့နော်အကယ်၍ရေဓာတ်ဆုံးရှုံးမှုရှိတယ်ဆိုရင်ကျွန်တော်ရေနည်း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 ချင်းတိုက်ပေးတာမျိုးကိုတော့ကျွန်တော်တို့လုပ်လို့ရတယ်ပေါ့နော်ပြီးတော့နောက်တစ်ခုကဘာလဲဆိုလို့ရှင်ကျွန်တော်တို့ဒါရောစက်ထားတဲ့အစာအသောက်တွေကိုကျွေးတဲ့ပုံစံမျိုးပေါ့နော်ကျွန်တော်တို့အင်္ဂလိပ်လိုအခေါ်ဆိုရင် blend diet ဆို
ပြီးမှကျွန်တော်တို့ခေါ်တယ်ပေါ့နော်ဘာတွေပါတယ်လဲဆိုလို့ရှိရင်ဥပမာကျွန်တော်တို့ဖယုံသီးပြုတ်ဒါမှမဟုတ်လို့ရှိရင်အာလူးပြုတ်ပေါ့နော်ဒီကောင်မျိုးပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့အဲထမင်းပေါ့နော်အဲဒီကောင်မျိုးလေးတွေကိုကျွန်တော်တို့ရောဆက်ပြီးမှကျွေးတာမျိုးပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့အမဲ့လွန်နေတဲ့ငပြောသီးကျွေးတာမျိုးပဲဖြစ်ဖြစ်ကျွန်တော်တို့ပြုတ်လုံလို့ရတယ်ပေါ့နော်အဲ့တော့ပေါ့နော်ဒီရဲ့ရောဆက်အစာပုံစံကိုကျွန်တော်တို့ဒီအနေနဲ့ဘာတွေရောပြီးမှပြုတ်လုံလို့ရတယ်လဲဆိုရင်ဖယုံသီးနဲ့ထမင်းဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဒီအနေနဲ့အာလူးပြုတ်နဲ့ကျွန်တော်တို့ထမင်းကျွေးတာမျိုးပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်ကြက်သားပေါ့နော်ကျွန်တော်တို့အသားကြီးကြီးအရေခွန်ဖယ်ပြီးမှကြက်သားကြီးကြီးကိုကျွန်တော်တို့ထမင်းနဲ့ရောကျွေးတာမျိုးကျွန်တော်တို့လုပ်လို့ရတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ငပြောသီးအမဲ့ပေါ့နော်အမဲ့လွန်နေတဲ့ငပြောသီးအမဲ့ကိုကျွန်တော်တို့ဒီအနေနဲ့ဘာနဲ့ရောကျွေးရမလဲဆိုရင်အဲဒီအဓိကပေါ့နော်ဒီထမင်းနဲ့ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှင်ရင်ကျွန်တော်တို့ဒီဖယုံသီးပဲဖြစ်ဖြစ်ပေါ့နော်ဒီကောင်မျိုးလေးနဲ့ကျွန်တော်တို့ရောပြီးမှသူတို့တွေကိုကျွန်တော်တို့ဒါ2နာရီ3နာရီခြားတိုင်းကိုဒါဒဇွန်းဆိုဒဇွန်းနှစ်ဇွန်းဆိုနှစ်ဇွန်းကျွန်တော်တို့အဲ့လိုကျွေးပြီးသွားရမယ်ပြီးသွားပြီဆိုလို့ရှင်ရင်ကျွန်တော်တို့အချိန်ခြားသွားတာနဲ့အများတစ်ဖြည်းဖြည်းတိုးကျွေးသွားတဲ့ပုံစံမျိုးကျွန်တော်တို့လုပ်လို့ရတယ်ပေါ့နော်24နာရီကြာတဲ့အချိန်မှာဆိုလို့ရှင်ကြတော့ကျွန်တော်တို့ဒီအနေနဲ့ကျွန်တော်တို့ဒါအရန်ကိုအချိန်အားဖြင့်လည်းကျွန်တော်တို့ကြာသွားပြီတိုးကျွေးလာတာဆိုရင်လည်းကျွန်တော်တို့ပုံမှန်ပမာဏကိုရောက်သွားလိမ့်မယ်ပေါ့နော်နောက်တစ်ချက်ကကျတော့ဘာလုပ်လို့ရသေးတယ်လဲဆိုလို့ရှင်ရင်အဓိကကဒီ probiotic နဲ့ prebiotic ရောထားတဲ့ကောင်မျိုးတွေကိုကျွန်တော်တို့ဒီအနေနဲ့ကျွေးတာမျိုးလုပ်လို့ရတယ်ပေါ့နော်နောက်တစ်ချက်မှာဆိုလို့ရှင်ရင်အစာအိမ်ထဲမှာရှိတဲ့အစာခြေဖြတ်ခြင်းကိုကူညီအားပေးနိုင်တဲ့အန်ဇိုင်းတွေကိုကျွန်တော်တို့ဒါကျွေးပေးလို့ရတယ်ပေါ့နော်ဈေးကွက်ထဲမှာဆိုလို့ရှိရင်ဒါနိုင်ငံခြားမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဈေးကွက်ထဲမှာရှိနေပြီမြန်မာပြည်မှာတော့ကျွန်တော်တို့ရှိပြီလားမရှိသေးဘူးလားဆိုတော့အတိအကျပြောဖို့တော့ခက်အောင်မယ်ပေါ့နော်ဘာအန်ဇိုင်းတွေလဲဆိုရင်ကျွန်တော်တို့ protein လို့ခေါ်တဲ့အန်ဇိုင်းပါတဲ့အကောင်မျိုးတွေဒါမှမဟုတ်ရင် amylase ပါတယ်ပေါ့နော်ပြီးရင်ကျွန်တော် lipase ဒါမှမဟုတ်လို့ရှိရင် cellulose ပေါ့နော်ဒီလေးမျိုးလုံးရောထားတဲ့အစာခြေအန်ဇိုင်းပါတဲ့စီဝါမျိုးဆိုလို့ရှင်လေကျွန်တော်တို့ကျွေးပေးတာမျိုးကျွန်တော်တို့လုပ်လို့ရတယ်ပေါ့နောက်ပြီးတော့ရင်အကောင်းဆုံးကဘာလဲဆိုလို့ရှင် probiotic နဲ့ prebiotic ရောထားတဲ့ဥစ္စာရဲ့ပြီးတော့ရင်အစာခြေအန်ဇိုင်းတွေရောပါတဲ့အစီဝါမျိုးကိုကျွန်တော်တို့ရွေးချယ်တိုက်ကျွေးပေးမယ်ဆိုလို့ရှင်လေကျွန်တော်တို့ဒီနေ့ဒီဝမ်းပျော်ခြင်းပြဿနာကိုကိုယ်ပါတာကိုအိမ်မှာဖြေရှင်းလို့ရတယ်ပေါ့